မီးလေးပြဟုတ်ကဲ့တမီးလေးကတလားမပြည့်သေးဘူးဗျအခုမှ10ရက်15ရက်လောက်ပဲကြည့်အောင်မယ်တမီးလေးကအခုကတော့မှန်းလို့မရသေးဘူးသူအဖိုးလေးနဲ့တူတယ်ဗျအဖိုးလေးကအဖေးရောက်ကကဲ့ရဲ့ညီကိုဝန်းနဲ့တင်စိုးကြီးနဲ့တူတယ်ဗျနောက်ကျွန်တော်နဲ့နည်းနည်းခက်ဆင်ရှိတဲ့ရုပ်ကလေးကကျွန်တော်လည်းမျက်လုံးတို့နရွက်နှခေါင်းအဲ့လေးတူတယ်ဗျညခုံးတို့ကတူတယ်ဗျမှန်မှန်ဆိုကျွန်တော်လူညနာသားယောက်ျားလေးဗျသမီးမင်းကလေးကဒါကန်ဒီယာရလာတာပေါ့အဲ့ဒါသမီးဆိုလည်းသမီးချစ်ရမှာပေါ့ရင်တော့ဆိုလို့ရှိရင်ကျွန်တော်တခုခုတနည်းနည်းအလုပ်ပြီးလို့ရှိရင်ကျွန်တော်တငယ်ချင်းပေါင်းစည်းနဲ့သွားမယ်လာမယ်စားမယ်တောင်းမယ်အဲ့ဒါပဲတွေးတယ်အခုကတော့အဲ့ဒီစိတ်တွေမရှိတော့ဘူးဗျအလုပ်ပြီးရတယ်မိသားစုအနာပြန်ဖို့ပဲစိတ်ထဲရောက်နေတာသူတို့ပဲမိသားစုပဲအချိန်ကိုပြည့်ပြတယ်ဗျဟုတ်ဒါကတော့သမီးရဲ့ခိတ်သက်ကံရတဲ့ဝါဒနာပါတဲ့ပုံမူတည်ပြီးကျွန်တော်လုပ်ပေးရမှာပါကျွန်တော်ကတော့လူမျိုးချင်းတယောက်ဖြစ်စေချင်တာတော့ကျိန်းသေးပါတယ်ကိုကိုယ်တိုင်နဲ့မင်းသားလို့တဲ့တော့ကျွန်မင်းသမီးပဲဖြစ်စေချင်တယ်ဗျခလေးတော့ဒါကျွန်တော်ရိုက်တဲ့ဇလန်းတွဲလေးဗျဟိုဟာပန်းမျိုးသီးလက်ဇလန်းတွဲဗျအဲ့မှာကျွန်တော်တို့ပန်းမျိုးသီးလက်ဇလန်းတွဲရဲ့နောက်ဒီဇိုင်းပိုင်ရှင်ကွန်မန်ဒါကြီးတို့ရဲ့ဆိုင်ရဲ့ပြီးတော့ဥနေမျိုးအောင်လို့ထုတ်တဲ့အပြည့်စင် brand အဲ့သုံးခုကနေပေါင်းပြီးတော့ရေဘေးသင်းအဖွဲ့ကဲဆယ်ရေးလူပြတာပါဗျကျွန်တော်ရမဲသင်းမျိုးကငါးတဲစုနဲ့တပြေခုံးရွာလေးတွေသွားပြီးလူပြတာတကယ်ကိုရေဘေးအကူကြီးဘာမှမရသေးတဲ့ရွာလေးတွေပါအဲ့ရွာတွေအဓိကသွားလူပြတာပါကျွန်တော်ကိုယ်တိုင်ကွင်းဆင်းပြီးသွားလူမှာပါဗျဟုတ်ဒါကျွန်တော်ကိုယ်တိုင်လည်းအဲ့ရေဘေးသင်းနဲ့လူနဲ့နီးကပဲနေပြီးတော့လာတာဆိုတော့အဲ့မှာပြင်မနာတို့တက်ကုန်းတို့လေဝေးတို့ပဲဆိုတော့ကျွန်တော်တငယ်ချင်းတွေဆိုတကယ်ကိုပစ္စည်းတွေရွှေပါရွှေနေဖုံးချောင်းနေပံပြီးပါပြီးပြေးနေရတော့စိတ်မကောင်းတော့ဖြစ်မိပါတယ်ဟုတ်တက်တူပေါ့ပြီးတဲ့ဆိုကျွန်တော်လည်းမလူပြဘူးပြဇာကားရရင်နဲ့မှလူပဲကိုဦးလေးတွေအကိုတွေကလူတော့ကျွန်တော်လည်းတက်နိုင်တဲ့တရတာအားလေးဝိုင်းဝန်းပြီးတော့လူတန်းပြတာပါဟုတ်လိုအပ်တာကတော့အဲ့လိုမျိုးတော့မပြောတတ်ပါဘူးမှာဒါပေမဲ့လိုအပ်ချက်တွေအများကြီးရှိမှာပါကျွန်တော်ဥပမာအဓိကနေထိုင်ရေးအကုန်လုံးပေါ့တချို့နေပဲတွေဆိုအိမ်တွေကခေါင်းထိတာမြောက်တယ်ဆိုတော့အဓိကနေထိုင်ရေးကနေစပြီးတော့လုပ်ကမ်းမယ်လို့ထင်ပါတယ်ဗျဟုတ်တကုံးမှုပြကျွန်တော်နဲ့ဆက်သွယ်ချက်ပြင်မနာပဲဗျသူတို့ဆိုအိမ်မရည်ဆိုလို့ရှိရင်အိမ်နေပါရေတွေမြုပ်ပြီးခေါင်းတွေထိရေတွေမြုပ်ပြီးအကုန်လုံးရေပြေးချောင်ပြေးနေရတယ်လို့ကြားပါတယ်ဗျဟုတ်လက်ရှိမှာတော့သူတို့ရေပြေးတဲ့နဲ့လွတ်ကင်းတဲ့ဟိုမြုပ်နေပါကဖုံးချောင်းနေပါတယ်မှာခဏခဏသွားပြီးတော့တင်းချောင်နေရတယ်လို့ကြားပါတယ်ဗျကျွန်တော်တို့ကအဓိကတော့အဲ့ကာယကံရှင်တွေရဲ့ကာယကံရှင်တွေရေပြေးတဲ့နဲ့ကာယကံရှင်တွေရဲ့ယွာဘက်ကဖုံးချောင်းတော်ကြီးတွေသွားပြီးတော့အမှလူဝယ်ပစ္စည်းတွေဗာရီယာလူပြေးကိုများပါတယ်ဗျဟုတ်သမီးလေးဗျဟုတ်ကဲ့သမီးလေးကတလားမပြည့်သေးဘူးဗျအခုမှ10ရက်15ရက်လောက်ပဲကြည့်အောင်မယ်။သမီးလေးကအခုကတော့မှန်းလို့မရသေးဘူး။သူ့အဖိုးလေးနဲ့တူတယ်ဗျ။အဖိုးလေးကအဖေရောက်ကကဲ့ရဲ့ညီ။ကိုကနဲ့တင်စိုးကြီးနဲ့တူတယ်ဗျ။နောက်ကျွန်တော်နဲ့နည်းနည်းခက်ဆင်ရှိတဲ့ရုပ်ကလေးက။ကျွန်တော်လည်းဆိုမျက်လုံးတို့နရွက်နှခေါင်းအဲ့လေးတူတယ်ဗျ။ညခုံးတို့ကတူတယ်ဗျ။မှန်မှန်ဆိုကျွန်တော်လူညနာသားယောက်ျားလေးဗျ။သမီးမင်းကလေးကဒါကန်ဒီယာရရလာတာပေါ့။အဲ့ဒါသမီးဆိုလည်းသမီးချစ်ရမှာပေါ့။ရင်တော့ဆိုလို့ရှိရင်ကျွန်တော်ကိုကတနေ့နေ့အလုပ်ပြီးလို့ရှိရင်ကျွန်တော်တငယ်ချင်းပေါင်းစည်းနဲ့သွားမယ်လာမယ်စားမယ်တောင်းမယ်အဲ့ဒါပဲတွေ့တာအခုကတော့အဲ့ဒီစိတ်တွေမရှိတော့ဘူးဗျအလုပ်ပြီးရတယ်မိသားစုအနာပြန်ဖို့ပဲစိတ်ထဲရောက်နေတာသူတို့ပဲမိသားစုပဲအချိန်ကိုပြပြပါတယ်ဗျဟုတ်ချိန်ပေးပြတယ်ဗျဟုတ်ပို့ပြီးတော့ဟုတ်အဲ့လိုကြောင့်တော့မဟုတ်ပါဘူးဗျကိုရီးယားလည်းငါကိုရီးယားမလိမ်မာတဲ့ကောင်စိုးရဲကောင်ဆိုကိုရီးယားလက်ကျရင်ပြန်ပြီးအစိုးရမှာကြောင့်သမီးကိုမလို့ချင်တာပါဗျအဲ့ဒါပါပဲအဓိကတော့ဟုတ်ပါတယ်ဗျအဲ့ဒါကြောင့်ပါဒါကတော့သမီးရဲ့ခိတ်သက်ကံရတဲ့ဝါသနာပါတဲ့ပုံမူတည်ပြီးကျွန်တော်လုပ်ပေးရမှာပါကျွန်တော်ကတော့လူမျိုးညချင်းတယောက်ဖြစ်စေချင်တာတော့ကျင်းသေးပါတယ်ကိုကိုယ်တိုင်နဲ့မင်းသားလို့တဲ့တော့မင်းသမီးပဲဖြစ်စေချင်တယ်ဗျခလေးတော့ဒီတိုင်းမျိုးပေါ့အလုပ်အားရရှင်ချင်တယ်သူတို့တို့အချင်းပြေးပြေးပါတယ်သူတို့တို့အဲ့ဒါရှိရင်အကောင်စီစဉ်ပေးပြတယ်အဲ့လောက်လေးပဲရှိတာပါဗျဟုတ်โอเคသီးပွားရေးပုံများပါတယ်ဗျလူမျိုးညတဲ့စိတ်ကုံအားကတော့ကျွန်တော်တို့လူမျိုးညာချင်းတိုင်းနိုင်သမျှအများဆုံးဝိုင်းဝန်းပြီးတော့ကုညီလူတန်းပြီးနေကြပါတယ်စိတ်တမ်းကြကြပါတယ်ပေါ့အကုန်လုံးအစားအနေပဲပြန်ပြီးစိတ်မြန်မြန်သားကြပါလို့ပြောချင်ပါတယ်ဗျဟုတ်ဟုတ်အားလုံးမင်္ဂလာပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ဗျ